အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာ news channel လေးကနေပြန်လဲជួសလိုက်ပါတယ်အခုကျွန်တော်တင်ဆက်မယ့်ဇာတ်လမ်းလေးကတော့ចောင်းဆရာလေးနဲ့အိမ်မော်မလေးတောသူမလေးမိအေးတို့ရဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲဒီဇာတ်လမ်းလေးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်တင်မြတ်တည်တမ်းကြည့်ရှိနိုင်မှုအတွက်လည်းဒီနာကခေါင်းလောင်းလေးကိုတောင်းဝင်နေမိအောင်ကြည့်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့ channel လေးအားဆိုရင်အချစ်ဇာတ်လမ်းလေးများကိုတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲနားဆင်ပြီးကြပါအောင်ခင်ဗျာကျောင်းဆရာလေးနဲ့အိမ်ပေါ်မလေးတောသူမလေးမိအေးရဲ့အဖြစ်ပြက်လေးပဲဖြစ်ပါတယ်မိအေးကတဟင်းဟင်းရှိုင်ငုံနေတယ်မျက်ရည်များကစိတ်ဖြာဝေဝဲရေဘဝကိုအစားခံလိုက်ရလို့တလိုက်လိုက်ဖုန်နေတယ်တမိဘဝတော့ပြက်ပါပြီအမေရဲ့ဟဲ့ညီကိုမင်းနေတယ်လေဘာလို့နဲ့လဲလို့ဟင်းဟင်းမီးခေါင်းကိုယ်တာတွင်တွင်ခါရမ်းနေတယ်။အမေဖြစ်သူတို့မြတ်တဲ့ချင်းမကိုင်လက်မကိုင်ဖြစ်နေတယ်။တောသူတောင်တာရိုးသားတဲ့သူတို့အသားမီလေးမှာအခုလိုကြံမာငင်ရတယ်လို့ဒီမာမီးညင်းဒီလိုငိုနေလို့မပြီးဘူး။ကာယကံရှင်ကဘာတဲ့လဲ။ညီကိုတာဝန်မယူနိုင်ဘူးလေလား။ဟင်းအမေ तू တိတော်မသိသေးဘူး။ဟင်ဟုတ်လား။ပြောပြောသမီးဘာလုပ်လဲ။အမေကောင်းလေးနဲ့တွေ့ပြီးဒီကိစ္စတာဝန်ယူပေးအောင်ညှိနှိုင်းပေးမယ်။အမေတို့သားမီးအချက်တကွဲအကျိုးနဲ့မဖြစ်ခင်နေလေ။ဟင်းဟီးအမေမီးကငိုတာငိုနေလေတော့တယ်ငိုနေလို့မပြီးဘူးသမီးအမေတို့သားမီးဒီရွာလေးမှာပန်းဆိုင်ကြောင်းပြီးရိုးရိုးသားသားနေလာခဲ့တာမုံစားမွသမီးဆိုပြီးအနိုင်ကျင့်တာတော့အမေမခံနိုင်ဘူးသမီးရှိမှအမေရှိတယ်မိခင်ရဲ့ရင်နှစ်တန်နဲ့ပြောစကားကြောင့်မီးအေးရင်နဲ့လှိုက်ခနဲဝမ်းနဲ့တွားပြီးဆိုက်ကြီးတငင်ငိုကြွေးလိုက်လေတော့တယ်ပြီးတော့မှတိုးလွှတ်လွှတ်အတန်လေးနဲ့အင်းအင်းဟိုဆရာလေးကိုဝင်းကိုဘာဘလို့ဒေါ်မြတ်တဲ့မျက်လုံးပြူးသွားရတယ်ရင်ဘက်ကလက်လေးဖြီးပြီးယူကျုံမရဖြစ်သွားရတာလေဆရာလေးကိုဝင်းကိုဆိုတာကသူတို့ရွာလေးကိုမြို့ကနေစာလာတင်ပေးနေတဲ့ចောင်းဆရာလေးဖြစ်တယ်ရွာရဲ့ပရဟိတတွေအတင်းလေးထူထောင်ပေးပြီးတာရင်နာရင်မြကိုဥဆောင်လမ်းပြဆောင်ရွက်ပေးနေတဲ့သူခင်းနဲ့အဆက်ပြန်နေတော့သူတို့ရွာလေးကိုအစစအရာရာမျက်စိဖွင့်အလင်းပြပေးသူတရွာလုံးလေးစားကြည့်မျိုးအားထားရသူထို့ထဲတွင်ဒုံမြတ်တယ်လဲပါသည်လေဆရာလေးရဲ့စည်ရနာနဲ့နာရွာပေါ်မှာထားတဲ့မြစ်တာတက်ကြီးရွယ်ဝများကိုရိုသေးကိုင်းဆိုင်တက်တဲ့လူလိမ္မာသားလေးဆိုပြီးကြီးညိုချစ်ခင်လေးစားလာခဲ့ရတယ်လေထို့ကြောင့်လဲဖန်ရောင်ပြီးအသက်မွေးတဲ့သူတို့သားမိအနေနဲ့ဆရာလေးကိုလေးစားကြည်ညိုလို့ရွာကပေးနေထားတဲ့အိမ်လေးမှာတကူတဲနေတဲ့ဆရာလေးအိမ်ကိုသမီးလေးဖြစ်သူမိအေးကိုမနက်တိုင်းဖျားပန်လဲပြီးအိမ်သက်ရှင်ပြီးအဝိလျှော်ပေးဖို့ဆေးလွတ်ခိုင်းခဲ့ရတာပေါ့ဆရာလေးကငွေကြိုးယူဖို့ပြောပေမဲ့မယူခဲ့ဘူးဒါကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ဆရာလေးမျိုးကိုသွားနေတော့ပြန်လာရင်ဒေါ်မြတ်အတွက်စီဝါလေးတွေမိရဲ့အတွက်အင်းကြီးလုံကြီးလေးတွေအရှင်းသင့်တယ်လို့ဝယ်လာပေးခဲ့တာပေါ့အခုလိုလုပ်ရတယ်လုံးဝမထင်ထားတဲ့ဒေါ်မြတ်အစိတ်အကြီးအကျယ်ဆိုးသွားတယ်ဒါထောင်းရောင်ဆောင်တဲ့မိခွေးပဲစိတ်တဲရှိတယ်လို့ရေရွတ်လိုက်တယ်ထောင်းရောင်ဆောင်တော့ကြီးလည်းမဟုတ်ပဲဒီလိုမျိုးလုပ်လို့ဘယ်ရမလဲလာမိအေးမုတ်ဆိုးမသမီးဆိုပြီးခြေတော်တင်တာမခံဘူးလာခဲ့ဒီကိစ္စအပြည့်ရှင်းမယ်ဒေါ်မြတ်တဲ့သမီးဖြစ်သူမိအေးလက်ကိုဆွဲပြီးတရောတပထွက်လာခဲ့တယ်ရော်လယ်မှအိတ်ချုပ်ရင်မှုအိမ်ကိုပေါ့အိတ်ချုပ်ရင်မှုအိမ်ကိုဝင်လိုက်တော့ဝိုင်းအုံနေတဲ့လူအုပ်ကြီးကိုတွေ့ပြီးဆရာလေးကိုဝင်းကိုမျက်လုံးပြူးသွားရတယ်လာခေါ်တဲ့စအိမ်မှုအေးသူရဲ့ပြောစကားအရမိအေးမှသူ့ကိုဝင်လွယ်ထားရလို့အိတ်ချုပ်ရင်မှုစီလာတိုင်နေတယ်တဲ့ကိုဝင်းကိုမျက်လုံးပြူးသွားတယ်။မိအေးဆိုတာကမိကောင်ပေါ့ရဲ့ခလေးမလေး၁၆နှစ်၁၉နှစ်အရွယ်လေးနှမလေးလို့တဘောထားခဲ့ရတယ်။စိတ်ငယ်တော်မပြစ်ထားဘူးတယ်လို့ဘာကြောင့်များလာလာဆရာဝင်းကိုသူလာတော့အိုးချုံရင်မှုကမျက်နာမသာမယာနဲ့လှမ်းခေါ်တယ်။လူအုပ်ကရှက်ပြေးလိုက်တော့အိုးချုံရင်မှုစပွဲရှင်မှာတရွံ့ရွံ့ငိုနေတဲ့မိအေးဘေးမှာသူ့ကိုမျက်ထောင်နေချင်းနဲ့ကြည့်နေတဲ့ဒေါ်မြတ်တဲ့။ကဲဆရာမိအေးကသူ့မှာဆရာနဲ့ရတဲ့ကိုဝင်ရှိနေပြီတဲ့။ဟုတ်ကဲ့အဲမဟုတ်ကဲ့နေပါဦးမြာမိအေးကိုကျွန်တော်မေးပြစီအောင်ထီမဆရာကျုပ်တို့ရွာသူကိုစားပြီးနားမလည်မလုပ်ပါနဲ့ဘေးကကာလာသာကောင်မိုးပြေကဝင်ပြောတယ်အာစားပြီးနားမလည်မလုပ်ပါဘူးဝါပြီးထွေးတို့လည်းမလုပ်ပါဘူးအခုဟာကကျွန်တော်ကိုယ်တိုင်မသိလို့မေးပြစီလို့ဟာဒါကတော့ရှင်းပါတယ်ဗျာမိအေးကဆရာအိမ်ကိုနေ့တိုင်းပန်းလာလဲပြီးဝေယလေးစားလဲလုပ်ပြီးနေတာပဲတနေ့ဆရာမူလာမယ်မိအေးကဆရာအိမ်ကနေတန့်ရှင်းရေးဝင်လုပ်ပြီးမယ်မူလာတဲ့ဆရာကဆရာပြောပြောနေတဲ့မြို့ကဆရာချစ်သူမှဲ့နေလေးနဲ့အမြင်မှားမယ်ပြီးတော့မိအေးကိုဟော်ဝါပြုတ်မိမယ်
မိရဲ့ကရှက်လို့ဘာမှမပြောဘဲနေမယ်။ဆရာကမူးပြီးအိပ်ပျော်သွားပြီးဘာမှမမှတ်မိတော့ဘူး။ကဲအခုကျွန်တော်အခုကြတော့အထုတ်တယ်ပေါ်လာတော့မိရဲ့ကဖော်လိုက်တယ်။ဒါပဲပေါ့ဗျာ။ဟာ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 ။ကာလာသားကောင်မူးပြီးကလည်းသူထင်ရဆွပြောနေတော့တယ်။ဟာဗျာကျွန်တော်မနေ့ကအစောကြီးမူးရမလားဗျာ။ကျွန်တော်တခါတလေပဲတောက်စားတတ်တာဗျာ။ဒါတော့ရွာမှာဘတော့မှမတောက်ဘူး။ကျောင်းပိတ်ရဲ့မြို့သွားတဲ့ခါတငယ်ချင်းနေနေတွေ့မှနည်းနည်းပါပါပြီးတော့ဒီကိစ္စကြီးဖြစ်တာမမမီလောက်အောင်ကြီးတော့ဟာမဟုတ်သေးပါဘူးဗျာ။ဟေ့အောင်မူးပြီးမင်းထင်ရမရတွေစွမပြောနဲ့ကွ။အုတ်ချုံမှုကဝင်ဟန့်လိုက်မှရွာမှာအရက်ပြားစက်လုံရင်အမဲဆက်ညုံဝင်ရင်းနေတယ်။တနေ့နိုင်ငံကျော်ဖက်စီလာဆိုင်ကြီးဖြစ်ရမယ်လို့အမဲကျုံဝနေတဲ့ကာလာသားကောင်မူးပြီးပါဇက်ပိတ်သွားတယ်။အဲ့တော့မှဆရာဝင်းကိုကဒေါ်မြတ်တဲ့ဘက်ကိုလှည့်ကြည့်ပြီးခဲ့တော့ကျွန်တော်တောင်းပန်ပါတယ်ဗျာ။ဟိုဒီကိစ္စတောင်းပန်ရုံနဲ့ပြီးတဲ့ကိစ္စမဟုတ်ဘူးကျောင်းစီရ။ဒေါ်မြတ်တဲ့ကဒေါတာနဲ့ပြန်ပြောတာပေါ့။ဒေါ်မြတ်ပတိအတန်ကြောင့်ဝိုင်းယုံနေတဲ့လူကြီးစီကအတန်များကြွက်စီကြွက်စီထွက်လာတယ်။ဟုတ်ကဲ့ပါတော့ဒီကိစ္စကျွန်တော်ဟာတေးကြရင်မိအေးကိုတင်းအောင်တင်းတယ်နဲ့လက်ထပ်ယူပါမယ်။ဒါပြီးနဲ့ကျွန်တော်မေးပြရစီရှင်းအောင်ဟုတ်တယ်မိအေးအခုအချိန်နေရောက်မှတော့ရှက်မနေနဲ့တော့ဆရာလေးဝင်းကိုအပါဝင်အားလုံးရှင်းအောင်ဆရာလေးမေးတာဖြေလိုက်။အုတ်ချုံရမှုကဝင်ပြောလိုက်တော့မိအေးကခေါင်းမော်ကြည့်တယ်။ကဲဆရာမေးပါဆရာဝင်းကိုကမိအေးဘက်လှည့်လိုက်ပြီးညီမလေးမိရင်အခုညီကိုဝင်းကဆရာနဲ့ပတ်သက်တာတို့ဆိုရင်ဘယ်တော့ကဆရာနဲ့ညီဆုံးကြတယ်ဆိုတာပြောပြပေးပါနော်ဆရာတကယ်မမှတ်မိလို့ပါမရှက်တဲ့ညီမဆရာသာမှန်ရင်အကုန်တာဝန်ယူမှာပါဆရာဝင်းကိုအတန်ဆုံးသွားတော့မိအေးခေါင်းမော်ပြီးလွန်ခဲ့တဲ့နှစ်လလောက်ကဆရာမျိုးကပြန်လာပြီးနောက်ရက်မိအေးရဲ့တိကျတဲ့အဖြေကြောင့်အားလုံးယဉ်လို့ဖြစ်သွားကြတယ်ဆရာဝင်းကိုလည်းပြန်စင်းစားလိုက်တယ်ဟုတ်တယ်သူမျိုးကိုနောက်ဆုံးသွားခဲ့တာလွန်ခဲ့တဲ့နှစ်လကသူမှတ်မှတ်ရရသိနေတယ်ဟုတ်ပြီဆရာမှတ်မိတယ်အဲ့နေ့ကဘလို့ကဘလို့ဆက်ဖြစ်တာလဲပြောပြစမ်းညီမအဲ့နေ့ကကျမလာတော့လေဆရာအရေးပေါက်ထားဖွင့်ပြီးတယ်လေဆရာကအပေါက်ထားဖွင့်ပြီးတယ်လေအင်းဟုတ်ပြီမှတ်မိတယ်ဆရာကပြောတယ်လေဆရာညကမှမျိုးကပြန်လာတာအပေါင်းနည်းနေနဲ့တွေ့လို့နည်းနည်းတောက်ထားလာတာအမှုမကြလို့ကြောက်ပိတ်ရမို့ပြန်အိတ်လိုက်မယ်လို့ဆရာပြောတယ်လေအေးမမီလေအဲ့ဒီနေ့ကတနင်္ဂနွေနေ့အဲ့ဒါနဲ့ကျမလည်းဖရာပန်လည်းအိတ်သန့်ရှင်းရလို့ပြီးဆရာအခန်းထဲကစပွဲပေါ်ကပန်းအုပ်ကိုလဲဖို့အလားအားလုံးငြိမ်သက်နေတယ်စိတ်ဝင်စားခန်းရောက်နေပြီလေအင်းအဲ့တော့ဆရာကဆရာအခန်းထဲခရင်ပေါ်မှာအင်းကြီးမပါပဲအိတ်ပျော်နေတယ်အင်းကျမလည်းရှက်ရှက်နဲ့ဆရာကိုမကြည့်ပဲဆရာခရင်ဘေးကစပွဲပေါ်ကပန်းအုပ်လေးကိုယူပြီးပန်းအစ်လဲပေးလိုက်တယ်လေအေးလေအဲ့တော့ပန်းအုပ်ပြန်ထားပြီးဆရာနိုးမှာဆိုလို့ခြေဖွားဖွားလေးနဲ့ကျိုးတန်းကဆရာဝတ်စားတွေလျှော်ပေးဖို့အယူနောက်ကဆရာကလေအားလုံးကနားတွေဆွလင့်နေကြတာပေါ့ဆရာဝင်းကအင်းဆိုပါအောင်အဲ့ဒီဆရာမသိဘူးကွာဆရာကနောက်ကနေပြီးအဲ့နေရင်းကနေလက်ရန်လိုက်တာအခုနောက်ကပန်းအုပ်လေးကိုထိမိပြီးကြွက်ခွဲသွားတယ်လေလူတွေစိတ်မရှိသလိုဖြစ်လာတယ်အဲ့တော့ကျမလည်းလန့်ပြီးနောက်လှည့်ကြည့်လိုက်တော့ပန်းအုပ်ကကျမ်းပြင်ပေါ်မှာကျခွဲနေတယ်အခုနောက်ကကျမလဲပေးထားတဲ့နှင်းစီပန်းလေးပေါ်ကပြားကောင်လေးတွေထပြန်သွားတာတွေ့လိုက်ရတယ်။အဲ့မှာကျမဘုရားတော့သွားပါပြီဆိုတာသိလိုက်ရပြီးမျက်နှာကိုအုပ်ပြီးဆရာရင်ကပြေးထွက်ခဲ့တယ်။အဲအဲ့ဒါနဲ့နေ့မှကိုဝင်ကကိုဝင်ရှိနေပြီဆိုတာဒီနေ့မှသိလိုက်ရတာပါ။မနေ့ကကျမသွားတိုင်နေရင်ပြို့တက်လာပြီးအန်တယ်လေ။အဲ့မှာကျမကိုဝင်ရှိနေပြီဆိုပြီးသိလိုက်ရတာ။ဟာမဟုတ်သေးပါဘူး။ဘာမဟုတ်သေးပါဘူးလဲဆရာ။မိရဲ့ကိုတော်သူဆိုပြီးအထင်မသေးပါနဲ့။မြန်မာဗီဒီယိုကားတွေကြည့်ထားတာပါတတိယကမူလာတယ်အိမ်ပေါ်မလေးကတတိယခန်းနဲ့တန့်ရှင်းရေးလုပ်နေတယ်ပြီးရင်ပန်းဝုတ်ကြခွဲတယ်ပန်းဝင်ကိုပြားကနမ်းပြီးထပြန်သွားတယ်နောက်တော့အိမ်ပေါ်မလေးပြုတ်ရတယ်ပြီးရင်ကိုဝင်ရလာတော့တတိယကမယူနိုင်ဘူးညင်းတယ်ဆရာလည်းညင်းမှမှလားသိပါတယ်မိရဲ့ကိုကကန်ဆိုးတာပါအရမူးမပြေဘူးဆိုတဲ့ကလှည့်ပြန်လာရမှာအခုတော့သူ့ခန်းနဲ့ဝင်မိတယ်ပန်းဝုတ်ကွဲတဲ့အဆင့်ကိုရောက်ရတယ်အီမိရဲ့ကပျော်ပျော်ဆူဆူနဲ့ဘေးကနေထခုန်နေနေတယ်။နားဆွနေတော့လူကြီးကလည်းရင်ကနေဟာကနေဖြစ်ကုန်ကြတယ်။ထို့အထက်မှာမိရဲ့မိဒေါ်မြတ်တဲ့မျက်နှာကြီးရဲပြီးပါဇက်အဟောင်းသားကြီးအုတ်ချုံရင်မှုကလည်းဒေါသပောက်ကွဲသွားတာပေါ့။မိုးမမိအေးအဲငါဒီလိုဆင်းရင်လဲနောက်တစ်ခါပြုတ်ရင်ငါကြောင့်ဖြစ်အောင်မယ်။တွားတော့ဒေါ်မြတ်တဲ့ခမည်းသမီးကိုကျမ်းမာရေးမှုစီခေါ်သွားပြီးစေးစေးပြလိုက်တယ်။ထို့တော့မှမြို့ကနေတော့ရွာလေးဆင်းပြီးစာတင်ပေးနေတဲ့တတိယလေးဆရာဝန်းကိုခမရတပြင်းမော်ကြီးချမိလေတော့တယ်အခုလိုမျိုးအချိန်ပေးပြီးနားဆင်ပေးကြတာပြကြတဲ့ပရိသတ်ကြီးအားလုံးလည်းတရားပြောရှင်တော်နေလေးကိုပိုင်ဆိုင်နိုင်ကြပါသည်လို့ကျွန်တော်တို့ channel ကနေဆုတောင်းပေးလိုက်ပါခင်ဗျာအားလုံးပဲအခုလို
表现也是来那个男生那段表现人家把谁谁前面人家把谁都是没刚当了吧？你啊，今朝也前面那个嘞，十块钱也是有输赢，十块钱比阿比多加吧。那我们这边的代替性难不多嘞，比那个考龙那个，但我们那边要低比多不加吧？你啊，阿龙们。